ဆရာတမောင်မြင့်ဤဘာသာပြန်စာအုပ်ကောင်းများစွာထဲမှတဦးဖြစ်သောညဖျက်မှန်ဇလံအပိုင်းနှစ်သူ့ကိုဖိုးသူတော်မိုးရှေးဟုလူတွေကခေါ်ကြသည်သူ့မျိုးရိုးနာမည်ဘသူမှမခေါ်ကြတိလည်းမသိကြသူကလူဆုံးဟိုဆက်ဆက်ဒီဆက်ဆက်သမားစက္ကမြို့ကလေးဤဂျူရက်ကွက်မှဝိကြောင်းတစ်ခုတွင်အနေများသဖြင့်သူ့ကိုဖိုးသူတော်ဟုခေါ်ကြခြင်းဖြစ်သည်စကတ်မှာထရန်ဆာဗေးနီးယားပြည်နယ်မှာမျိုးငယ်ကလေးတစ်မျိုးဖြစ်သည်ကျွန်တော်ကြီးပြင်းခဲ့သည့်မျိုးကလေးဖြစ်ပါသည်မိုရှီကလူချစ်လူခင်ပေါ်သည်သို့သောလူတိုင်းကချစ်ခင်သည်တော့မဟုတ်သူသည်အလွန်ဆင်းရဲသူဖြစ်သည်ကျွန်တော်တို့မျိုးကလေးမှာမျိုးသူမျိုးသားများသည်မရှိဆင်းရဲသားများကိုပေးကန်းစွန်ကြဲတဲ့သူများဖြစ်သည်အချို့ကသူ့ကိုမကြည်ဘူးကြသူကလူတစ်မျိုးသူ့နေပုံထိုင်ပုံကတပါသာသို့တော်သူ့ကြောင့်ဘသူမှစိတ်အနှောက်ယှက်မဖြစ်ကြရပါသူသည်အခါခတ်သိခက်ရှူရှူကလေးနေတတ်သူဖြစ်သည်လူတွေသူ့ကိုသတိမထားမိအောင်ကုတ်ကုတ်ကလေးနေတတ်သည်ဒီအတတ်ပညာမှာသူ၏မွေးရပါဖြစ်သည်လူပုံကမြင်ရရင်ရေစရာခန္ဓာကိုယ်ဖွဲ့စည်းပုံကအချိုးမကျအရှက်အကြောက်ကြီးသည်သူ့တွင်အင်ဂျီရခြင်းမရှိခြေတလုံးအိမ်တိုင်းသမားဖြစ်သည်သူ့ကိုတွေ့လျင်လူတွေကပြုံးကြသည်ကျွန်တော်ကတော့သူ့ကိုခင်သည်ဟိုအဝေးကြီးကိုလှမ်းကြည့်နေတတ်သည်ပြူးကြဲကြဲရီဝေဝေမျက်လုံးတွေကိုသဘောကျသည်မိုးရှိသည်စကားနည်းသူဖြစ်သည်တခြင်းတကြောကြောဆိုနေတတ်သည်သူဆိုသည့်တခြင်းများမှာဓမ္မတေးများဖြစ်သည်တခြင်းဆိုရာမှရုပ်ချီးရက်ပြီးဒုက္ခအကြောင်းပြောခြင်းပြောနေတတ်သည်ဓမ္မသစ်ကျမ်းစာကိုကိုးကားပြီးကိုတော်အရှင်ဤဝေဒနာကိုဟောခြင်းဟောနေတတ်သည်ကဘာလာကျမ်းတော်မြတ်ဤအလိုအရာလူသားတို့အားဒုက္ခအပေါင်းမှကယ်တင်ရန်ဖရာသခင်သည်ဆောင်ဆိုင်လျက်ရှိကြောင်းလည်းအလေးနက်ထားပြီးဟောပြောရသည်သူ့1940ခုမှာကျွန်တော်စတွေ့ခြင်းဖြစ်တယ်ဒီတုန်းကကျွန်တော်အသက်73နှစ်တော့မပြည့်သေးဘူးအရာရာကိုထိုးထွင်းသိကျင်နေတဲ့အတွက်နေ့လယ်ပိုင်းတွေဂျူးလူမျိုးတွေရဲ့ဓမ္မဟောင်တာလမွတ်ကျမ်းကိုသင်ရတယ်ညအခါမှာဖခင်ကျောင်းကိုပြေးပြီးဝတ်ပြုရတယ်တနေ့တော့အဖေကိုကျွန်တော်ပူဇော်တယ်ကဘာလာကျမ်းကိုကျွန်တော်သင်ကျမ်းပါတယ်သင်ပေးမယ့်ဆရာရှာပေးပါလို့ပြောတော့အဖေကကျွန်တော်ကိုငယ်သေးချောင်းရှင်းပြတယ်။ဒါငယ်လုံးမှသေးတယ်။စပိန်ပြည်သားဂျူးလူမျိုးတွေးခေါ်ရှင်မိုင်မော်နရီစ်ကပြောတယ်။အသက်30မပြည့်ခင်မှာထူးခြားတဲ့ဉာဏ်အမြင်တဝင့်ယုံကြည်မှုကိုမလေးလာရဘူးတဲ့။သိအနေရများတယ်တဲ့။သူရှိမှဒါတို့အရွယ်နားလည်နိုင်တဲ့အခြေခံကျန်းစာတွေအများကြီးရှိတယ်။ဒါတွေကိုကြည်ညက်အောင်အရင်လုပ်ရမဲတဲ့ကျွန်တော်အဖေသည်စာတက်ပေတဲ့တူဖြစ်ပါသည်အရာရာကိုလက်တွေ့ကြကြတွေးခေါ်တဲ့သူဖြစ်ပါသည်သို့တော့သူပါရီစဉ်းစားနေသည်ကိုထုတ်ပေါ်ပြောလို့မရှိမိသားစုဝင်များကိုပင်ထုတ်ပြောလို့မရှိရရေးရွာရေးကိုမိသားစုကိစ္စထက်ဦးစားပေးသူဖြစ်ပါသည်ကျွန်တော်တို့စက္ကမြို့ကလေးရဲ့ဂျူးရက်ကွက်တွင်ယမီယဖအဖေသည်လူယိုသည်ရှင်ယိုသည်တူဖြစ်ပါသည်အားလုံးသူ့အကြံကိုယူကြရသည်သူတခွန်းပြောလျင်ပြီးသည်ကျွန်တော်တို့တွင်ညီကိုပေါင်းမှ၄ယောက်ရှိသည်ဟီတာကအကြီးဆုံးသူ့အောက်ကဘီကျွန်တော်ကနံပါတ်3တူရီတော်သားညီမအငယ်ဆုံးကလေးကဇီပိုရာအဖေနဲ့အမေနဲ့ကစရိုးဆိုင်ကလေးတစ်ဆိုင်ဖွင့်ထားတယ်အမကြီးနှစ်ယောက်ကအဆိုင်အလုပ်တွေကိုလုပ်ရတယ်။ကျွန်တော်ကအိမ်မှာနေပြီးစာသင်ရတယ်။အဖေကမကြာခဏပြောတတ်တယ်။ကဘာလာတက်တဲ့လူစစ်ကတ်မှာတယောက်မှမရှိဘူးနော်တဲ့။ကျွန်တော်ကဘာလာသင်ကျင်နေမှန်းသူအမြဲတည်းထားမိတော့သည်။ဒါကြောင့်ကျွန်တော်စိတ်ပြတ်အောင်မကြာခဏပြောနေခြင်းဖြစ်ပါလိမ့်မည်။သို့တော့အဖေရည်ရွယ်ချက်အထမမြောက်ပါကြီး။ကျွန်တော်ကိုယ်တိုင်သင်ကြားပေးနိုင်သည့်ဆရာရှာသည်ကျွန်တော်ဆရာမဖိုးသူတော်မိုးရှေးဖြစ်ပါသည်ဒီနေ့တွင်
ကျွန်တော်ဖျားဝတ်ပြုတ်နေသည်ကိုသူစောင့်ကြည့်နေသည်ဖျားဝတ်ပြုတ်ရင်မင်းပါလို့ငိုတာလဲတဲ့သူကကျွန်တော်စိတ်ထဲကိုပေါက်ထွင်းမြင်နိုင်တယ်လို့ကြည့်ပြီးမေးတယ်အဲ့ဒါကျွန်တော်မသိဘူးလို့ကျွန်တော်ကစိတ်ဓာတ်ကြကြနဲ့ပြန်ဖြေလိုက်တယ်ဒီမေးကွန်းကျွန်တော်ကိုကျွန်တော်တကားမှမမေးကြည့်ခဲ့ဘူးကျွန်တော်ဘာကြောင့်ငိုတယ်လဲဆိုရင်ဘာကြောင့်ငိုမိတယ်လဲဆိုရင်ကျွန်တော်ရင
ကျွန်တော်သိသည်မှဒါပါပဲ။ तू ကခဏထိုင်ပြီးစက်မေးတယ်။မင်းဘာဖြစ်လို့ဖျားဝိပြူတာလဲတဲ့။ဘာဖြစ်လို့ဖျားဝိပြူတာလဲတဲ့။ကျွန်တော်ဘယ်လိုဖြေရမလဲ။ဘယ်လိုမေးခွန်းကြည့်ပါလဲ။ကျွန်တော်ဘာကြောင့်အသက်ရှင်နေလဲ။ဘာကြောင့်အသက်ရှူနေလဲတဲ့။ကျွန်တော်ပိုးပြီးစိတ်တကျစွာပြန်ဖြေလိုက်တယ်။ကျွန်တော်မသိဘူးလို့ဒီနောက်ပိုင်းတွင်သူ့ကိုမကြာခဏတွေ့သည်။သူကကျွန်တော်ကိုလေးနက်တော်မေခွန်းများ၏အဖြေကိုနက်နက်နဲနဲရှင်းပြသည်။သူမေးသည့်မေခွန်းများသည်ဖျားသခင်နှင့်နီးစပ်သည်ဟုသူကပြောလေရှိသည်။သူ့အမေးအဖြေတဲ့တွင်သစ္စာတရားကိုရှာဖွေတွေ့ရှိနိုင်သည်ဟုသူကဆိုသည်။လူသားကအမေးရှိသည်။ဖျားသခင်ကဖြေကြသည်။သို့သောကိုရောအရှင်၏ပြောကြားချက်တွေကိုကျွန်တော်တို့နားမလည်နိုင်။ဘာကြောင့်နားမလည်နိုင်တာလဲ။အဖေတို့သည်လူသားဝိညာဉ်၏အနတ်ဆုံးအပိုင်းတွင်တည်လွန်သည့်တိုင်နှမြုပ်နေခြင်းကြောင့်ဖြစ်သည်။ဒါကြောင့်တကယ့်အဖေဟာမင်းစီမှာပဲရှိတယ်အဲလီစာ။သူကကျွန်တော်ကိုသရုပ်ခွဲပြသည်။ဒါဆိုခမည်းတော်ဘာလို့ဖခင်ဝိပြုတ်တယ်လဲမိုးရှိ။ကျွန်တော်ကသူ့ကိုပြန်မေးလိုက်တယ်။ငါငါခန္ဓာကိုယ်ထဲမှာဂိမ်းအောင်နေတဲ့ဖရာသခင်ကိုရှစ်ခိုးတာကိုရောအရှင်ရဲ့နာမတော်ကိုတိုင်တဲပြီးတကယ့်မိကုန်နေမေးဖို့ခွန်အားရှိအောင်ငါပူဇော်တတ်ကပြုတ်လာကျွန်တော်တို့နှစ်ယောက်ဒီလိုပဲညတိုင်းဆွေးနွေးကြသည်ဝေပြုသူများပြန်သွားလျင်ဖရာเจ้าနဲ့တွင်နှစ်ယောက်သားထိုင်ကြံရစ်ပြီးကုန်ကန်နေဖျောင်းနိုင်မိအောင်မိန်မိန်တွင်စကားပြောကြသည်တညာတွင်တော့ကျွန်တော်ထုတ်ညီးမိသည်စကမှာတင်ပေးနိုင်မယ်လို့တရားအောင်မှာမရှိဘူးကဘာလာဟာကျွန်တော်တို့ဂျူးအပိဒံမှာအမြင့်ဆုံးဂျမ်းပြသူစိတ်လိုလျာပြုံးသည်အတန်ကြာမှစကားစသည်သစ္စာတရားစီသွားတဲ့လမ်းမကြီးကိုရောက်နိုင်တဲ့လမ်းတွေတွေအများကြီးရှိတယ်ကွာလူသားတိုင်းမှာသူ့ရဲ့ကိုယ်ပိုင်လမ်းတွေတွေရှိတယ်ဒီနေရာမှာအယူမလွဲရဘူးကိုလန်းကိုသွားရမယ်သူများလန့်ကိုကူပြီးမသွားရဘူးကူမိရယ်ကိုသာအနေရတွေ့မှာမဟုတ်ဘူးအဲ့ဒီလမ်းပေါ်ကလူပါစက်ကွင်းမလို့ဖြစ်သွားတတ်တယ်ဤတို့ဖြင့်ကုန်းကောက်စရာမရှိအောင်စင်ရကထုတ်ခေါဖိုးသူတော်မိုးရှိသည်လေးနဲ့ရှုပ်ထွေးလာသည်ကပလာဓမ္မတရားကိုနေ့စဉ်ပို့ချလီတော်သည်ကျွန်တော်သည်အလိုလျောက်ပင်သူ၏တာဝကဖြစ်သွားရလေတော့သည်ကျွန်တော်တို့နှစ်ယောက်ခေါင်းချင်းဆိုင်ပြီးစာအုပ်ထူကြီးတွေကိုရုပ်ဖတ်တရေဆဲကြသည်ကျွန်တော်တို့အလွတ်ကျက်ဖို့မစူးစားကြပါတရားဓမ္မ၏အနှစ်သာရကိုရအောင်ရှာဖွေကြခြင်းသာဖြစ်သည်ဒီလိုနှစ်တွေရှေ့ကြလာသည့်အခါတွင်ဖိုးသူတော်မိုးရှိသည်ကျွန်တော်အားရှေ့ဆောင်နိုင်သည်ဥပစေဆရာပုဂ္ဂိုလ်ဖြစ်လိမ့်မည်ဟုယုံကြည်လာတော့သည်အမေနှင့်အဖေကိုတထက်တည်းဖြစ်အောင်စွမ်းဆောင်ကူညီနိုင်မည်သူဟုယုံကြည်လာတော့သည်ဤသို့ဖြင့်တနေ့တွင်နိုင်ငံခြားသားဂျူးတွေစစ်ကံမှထွက်သွားရမည်ဟုသောအမိန့်ထွက်လာသည်ဖိုးသူတော်မိုးရှိသည်နိုင်ငံခြားသားဂျူးလူမျိုးဖြစ်ပြီးကျွန်တော်တို့လိုဟန်ဂေရီပြည်ပေါင်းမဟုတ်ချေသူတို့တွေကိုဟန်ဂေရီရဲများကတိရစ္ဆာန်တင်သည့်ရထားရဲကြီးတွေထဲသို့ငပိသိငချင်းသိထဲကခေါ်သွားလေတော့သည်အားလုံးမျက်ရည်ဇလက်နဲ့ပါသွားကြသည်ဝူရာယုံသူကျွန်တော်တို့တွေသွားရောက်နှုတ်ဆက်ကြသည်ပလက်ဖောင်းပေါ်တွင်လာရောက်နှုတ်ဆက်သူတွေအားလုံးငူကြသည်မိုးကုတ်စဝိုင်းကြီးစီသူရထားကြီးပြေးဝင်ပျောက်ွယ်သွားလေပြီမိโกမဲမဲများသာလွင့်ပြန်ကြံရစ်သည်ကျွန်တော်နဗေးမှလူကြီးတယောက်ကသပင်းချရီပြောသည်စစ်စစ်
ဘာတွေထပ်ဖြစ်လာအောင်မလဲမသိဘူးနော်တဲ့ပြောင်းရွှေ့နေရခြားထားခြင်းခံရသည်ဂျူးတွေအကြောင်းမကြမတင်အတွင်းမေ့သွားကြသည်ရက်များမကြမီသူတို့တရင်ကိုကြားရသည်သူတို့အားလုံးဂယ်လီစီယာကိုရောက်နေကြသည်တဲ့အလုတ်ကျန်တွေလုံနေကြရသည်တဲ့သို့သောသူတို့ဘဝကိုသူတို့ကျင်းနေနေကြသည်တဲ့တပြေးပြေးနဲ့ရန်ဖလာကူကဘာမှမထူးကြသလိုအချိန်တွေကုန်ဆုံးခဲ့လေသည်ကျွန်တော်တို့ဤဘဝအထွေထွေသည်ဒီငိမ့်အေးချမ်းနေပြန်သည်ဈေးဆိုင်တွေရောင်းကောင်းနေကြသည်ကျောင်းသားတွေအေးအေးလူလူစားကြက်နေကြသည်ကလေးတွေလမ်းပေါ်တွင်အကြောင်းအကျမရှိကစားနေကြသည်တနေ့တွင်ဝတ်ကျောင်းတဲ့သူကျွန်တော်ဝင်းမိစစဲတွင်ခုံတန်းလျားတစ်ခုပေါ်တွင်ထိုင်နေသောမိုးရှိကိုကျွန်တော်မြင်လိုက်သည်သူနဲ့အပေါင်းပါတို့ဤဖြစ်ချောင်းကုံစင်ကိုသူကခေးစိတ်တွင်ကြကျွန်တော်ကိုပြောပြသည်သူတို့ကိုတဲဆောင်သွားသည်ယထာသည်ဟန်ဂေရီနယ်ဇော့ကိုဖျက်ပြီးပိုလန်နိုင်ငံအတွင်းသို့တိုင်အောင်ဆက်မောင်းသွားသည်ဟန်ဂေရီရဲများလက်မှဂက်စတာပိုတို့ကနယ်ဇော့တွင်လွှဲယူလက်ခံသည်တနေရာတွင်ယထာရက်သည်သူတို့အားလုံးကိုယထာပေါ်မှဆင်းစေပြီးအသင်းဆောင်နေသည့်လော်ရီကားများပေါ်သို့တင်သည်ကားကြီးတွေကသူတို့ကိုတင်ပြီးတတော်တဲ့သူမောင်းဝင်သွားသည်တတော်တဲ့ရောက်တော့အားလုံးကိုကားပေါ်မှာဆင်းခိုင်းသည်ပြီးတော့သူတို့အားအရာမှတွင်းကြီးတွေတူးခိုင်းသည်ပြီးသည့်အထိဂက်စတာဘိုစစ်ပလိတ်တွေကစောင့်ကြည့်နေသည်သူတို့အလုပ်ပြီးသည်နဲ့ဂက်စတာဘိုတို့ကသူတို့အလုပ်သူတို့စတော့သည်အလောတကြီးမဟုတ်အေးအေးဆေးဆေးပင်အကြံအနာကင်းမဲ့စွာလူမဆန်စွာဖြင့်ကျင်းစမ်းမှလူတွေကိုစက်တနက်ပြင်းမှွေတော်သည်ခက်လန်လန်မှလူတွေကိုတွဲနှခန့်တွင်စုဝေးစီသည်ခေါင်းငုတ်စီဤပြီးတော့တရောင်ချင်မောင်းဖြုတ်သည်ခလေးများကိုလေထဲသို့မြောက်တင်ပြီးလက်တဲစမ်းကြသည်ဒီမြင်ခွဲမှကိုလိုမီအနီးမှဂယ်လီစီယန်တက်တော်တဲ့တွင်တကယ်ဖြစ်ပျက်ခဲ့ခြင်းဖြစ်သည်ဖိုးသူတော်မိုးရှိဘလို့လွမြောက်ခဲ့တာပါလေတကိုးရှင်တူဦးကြောင်းပြီလားသူချောက်တွင်တနတ်ထံရာတွေရခဲ့သည်သို့တော့တေကံမရောက်တတ်မပြောက်ခဲ့ပြီနေပေါင်းများစွာညပေါင်းများစွာသူလမ်းလျှောက်ခဲ့ရသည်ဂျူးအိမ်တဲ့အိမ်မတဲ့အိမ်ဂျူးရွာတရွာမတရွာဖျက်သန်းပြီးတောင်ရန်စားတောက်ရီခီးဆက်ခဲ့သည်သူအတွေ့အကြုံတွေကဂျူးလူမျိုးအချင်းချင်းရင်ဖွင့်သည်မသေးမရှင်နဲ့ဆက်ငင်ဆက်ငင်ဖြစ်နေရှာသည်မေကာဟူသည်ခလေးမလေးအကြောင်းသူ့သားကိုမပစ်ခင်သူ့ကိုအရင်ပစ်ပါဟုရှ िख ိုးတောင်းပန်ရှာသည်အချုပ်သမားကိုပြီးအကြောင်းစသည်များကျွန်တော်နဲ့ပြန်တွေ့သည်မူရှိသည်ဟိုရုံးကဖိုးသူတော်မူရှိမဟုတ်တော့သူ့မျက်လုံးများတွင်အယောင်အဆင်းမရှိတော့ဟိုရုံးကလူတချင်းလဲမဆိုတော့ဖျားသခင်အကြောင်းဓမ္မဟောင်းဓမ္မသစ်အကြောင်းတွေကိုလည်းမဟောမပြောတော့သူမြင်ခဲ့ရသည်မြင်ခွင်းနဲ့သူအတွေ့အကြုံကိုသာမိုရှေထက်တလဲလဲပြောနေတော့သည်သို့တော်လူတွေကသူပြောတာကိုမယုံဘယ်သူမှနားမထောင်ခြင်းကြတချို့ကဆိုရင်သူ့ကိုလူတွေတနာလာအောင်လမ်းကျုပ်ဇလန်းတွေလှုပ်ကြံနေတာဟုထင်ကြသည်ပြောလာကြသည်အချို့ကမူသူယူသွားပြီဟုထင်ကြသည်မူရှိကငူယိုတောင်းမန်ကပြောရှာသည်အိုမိတ်ဆွေတို့သွေးရင်သားရင်ဂျူးအပေါင်းတို့ကျွန်တော်ပြောတာကိုတစိမ့်နားထောင်ကြပါကျွန်တော်ကိုပေးကမ်းစွန့်ကြဲဖို့မလိုပါဂယုဏတက်ဖို့လည်းမလိုပါနားထောင်ရုံတသက်နားထောင်ပေးကြပါသူကအာယုံတက်ဝိပုသူများကိုရောညာပိုင်းဝိပုသူများကိုပါဝစ်ကြောင်းတော်တွင်အိုဟေတောင်းမန်ရှာသည်ကျွန်တော်ကိုယ်တိုင်လေသူ့ကိုမယုံပါဝိပုစုတောင်းမှုပြီးချိန်တိုင်းသူ့ဌာနာရီကိုကျွန်တော်နားထောင်ပါသည်ယုံကြည်ဖို့စ조사ပါသည်သို့သောသူ့ကိုတနာယုံသာတနာပြီးယုံကြည်လို့မရခဲ့ပါသူကမျက်ရည်တွေကျလာပြီးကျွန်တော်ကိုပြောသည်သူတို့ကငါ့ကိုယူနေပြီထင်နေကြတယ်ကွာတဲ့သူ့မျက်လုံးထဲမှာကျလာသည့်မျက်ရည်ပေါက်တွေကဖျောင်းဆက်တွေနဲ့တူနေသည်တခါတော့သူ့ကို
ကျွန်တော်မေးမိသည်လူတွေကခမည်းပြောတာကိုဘာလို့ခမည်းကယုံစည်ခြင်းနေတာလဲမိုးရှေကျွန်တော်သာခမည်းနေရမှာဆိုရင်တို့ယုံယုံမယုံယုံဂယုဆိုင်မှာမဟုတ်ဘူးသူမျက်စိမှိတ်ထားသည်အချိန်တွင်မြ мян ကုံအောင်လုံနေသည်အလားပြီးတော့စိတ်ပြက်လက်ပြက်ပြောသည်မင်းမသိဘူးအဲလီမင်းနားမလည်သေးပါဘူးကွာငါကံကောင်းလို့လွတ်လာတာငါဒီကိုအရောက်ပြန်လာနိုင်ခဲ့တယ်အဲ့ဒီခွန်အားရင်းငါဘယ်ရရတယ်မင်းထင်လဲငါဒီကိုပြန်လာဖြစ်တာငါတည်သွားပြီဖြစ်တဲ့အကြောင်းမင်းကိုပြောပြချင်လို့ဒါမှမင်းလဲမင်းကိုမင်းအသင့်ပြင်ဆင်နိုင်မှာအချိန်ရှိသေးတယ်အဲလီဘဝဆိုတာပါလဲငါဆက်ပြီးမနေချင်တော့ဘူးငါကဥတလုံးတကောင်ကျွတ်ဒါပေမဲ့ငါဒီကိုအရောက်ပြန်လာခြင်းနဲ့မင်းကိုသတိပေးဖို့ပဲဒါပေမဲ့ဘယ်သူမှငါ့စကားကိုမယုံကြဘူးကွာဒီလိုသူပြောခဲ့တဲ့အချိန်က1942ခုနှစ်ကုန်လောက်မှာပါနောက်ပိုင်းတွင်အခြေအနေတွေပြောင်းခြင်းကပုံမှန်အတိုင်းပြန်ဖြစ်နေသည်ကျွန်တော်တို့ညနေတိုင်းရေဒီယိုနားထောင်ကြသည် BBC မှလွှင့်သည်သတင်းများကိုအမြဲကြားနေရသည်စတာလင်ဂရက်ကိုဂျာမန်တို့ဘုံကျဲနေပြီဒုတိယစစ်မျက်နှာတွင်ထိုးစစ်ပြင်ဆင်နေကြပြီစကတ်မြို့ကလေးမှာကျွန်တော်တို့ဂျူးလူမျိုးတွေကမူအကောင်းဘက်ကိုမျှော်လင့်နေကြသည်ဆူတောင်းနေကြသည်မကြခင်ဆူတောင်းပြေတော့မည်ဟုလည်းယုံကြည်နေကြသည်ကျွန်တော်စာကိုစူးစမ်းပြီးတင်တယ်နေ့မှာတာလမော့ကျန်းကိုဖတ်ပြီးညမှာကပ္ပါလာကိုဖတ်တယ်အဖေကတော့ဆိုင်အလုပ်တစ်ဖက်နဲ့ရရေးရွာရေးကိစ္စတွေဆက်လုပ်နေတယ်ရိုးရှ်ဟာရှနာဂျူးနှစ်ကူပွဲတော်မှာနှွဲပျော်ဖို့အတွက်ကျွန်တော်တို့အဖိုးတွေရောက်လာတယ်ဒီပွဲတော်မှာအမဟီတာအတွက်ဖူးစာရှင်ရှာဖို့အကောင်းဆုံးလို့ကျွန်တော်အမေကတွက်ကင်းချတယ်ဤသို့ဖြင့်1943ခုနှစ်ကုန်ဆုံးသွားလေသည်1944ခုနှစ်ຫນွေဦးကာလရုရှားစစ်မြေပြင်မှာမင်္ဂလာသတင်းများကြားနေရသည်ဂျာမန်တွေစစ်ရှုံးဖို့တေးကြနေပြီဘာမှယုံမတန်တရားဖြစ်เสียမလို့တော့အနည်းနဲ့အမြန်သာစောင့်ကြည့်ရတော့မည်ရဒရဘတ်အတွင်းပွဲပြီးချင်းပြီးသွားမည်လချီကြာချင်းကြာမည်တပင်ပန်းမှန်များဖူးပွင့်ဝေးစီလာပြီဒီနှစ်ຫນွေဦးမှာထူးခြားသည့်ຫນွေဦးဖြစ်သည်စည်းစက်ကြောင်းလန်းခြင်းများလက်ထက်မင်္ဂလာသတင်းများမြူးရှူတန့်စင်ဖွားမြင်ခြင်းများဖြင့်မင်္ဂလာအပေါင်းနှင့်ပြည့်စုံသည့်ຫນွေဦးဖြစ်သည်တက်နေတော်ဤလင်မြန်သည့်အဟုန်ဖြင့်ဆင်နွဲနေသည့်တံပြန်ထိုးစက်ငါတို့ကိုဟစ်တလာကရံပြုတ်ခြင်းသည့်တိုင်ဘာမှတက်နိုင်မှာမဟုတ်တော့ဘူးစသည့်သတင်းများသည်လူတိုင်းနှုတ်ပြတွင်ပြောနေကြသည်ဂျူးတွေကိုတုံ့တင်ရှင်းလင်းဖို့ဆိုသည်သူစီမံကိန်းကိုကျွန်တော်တို့တွေကောလာဟာလာလို့ထင်လာခဲ့ကြသည်လူမျိုးတစ်မျိုးလုံးကိုသူတို့ဘယ်လိုလုပ်ပြီးရှင်းပြနိုင်မှာလဲကျွန်တော်တို့ဂျူးလူမျိုးတွေဆိုတာကဘာအနှံ့မှာရှိနေကြတာပဲဒီလိုအချိန်နိုင်ငံတကာမှာပြန့်ကျဲနေတဲ့လူတန်းပေါင်းများစွာကိုသူဘလို့လို့ရှင်းပြနိုင်ပါလေ။ဘယ်နည်းနဲ့ရှင်းနိုင်ပါလဲ။ပြီးတော့ခေတ်က20ရာစုနှစ်အလေ။လူကြီးတွေကတော့တစ်ချိန်လုံးနိုင်ငံရေးဆွေးနွေးကြသည်။စစ်တင်ကဗျူဟာအကြောင်းများ၊တန်ရေးတမန်ရေးကိစ္စများပြီးတော့ဇိုင်ယွန်ဝါဒအကြောင်းများသို့တော့သူတို့ကံကြမ္မာအကြောင်းကိုကလုံးဝပြောတယ်မကြရ။ဖိုးသူတော်မိုးရှိသည်ပင်ဘာမှမပြောတော့ပဲနှုတ်ဆိတ်နေသည်စကားပြောဖို့စိတ်မဝင်စားသလိုခေါင်းငိုက်ဆိုက်ချကလမ်းတကာလျှောက်သွားနေသည်လူတွေနဲ့မျက်နှာချင်းမဆိုင်တော့ပြီဖခင်เจ้าတွင်လည်းစိတ်ပါလက်ပါရှိပုံမရတော့ထိုအချိန်တွင်ပါလက်စတိုင်ကိုသွားဖို့နိုင်ငံကူးလက်မှတ်များဝယ်လို့ရနေသေးသည်အားလုံးထူခွဲရောင်းချပြီးလစ်ဖို့အဖေကိုကျွန်တော်တိုက်တွန်းသေးသည်အဖေအသက်ကြီးပြီသားရဲ့ဘဝတစ်ခုပြန်ဆားဖို့တိတ်အိုသွားပြီမရောက်ဘူးတဲ့တိုင်းတစ်ပါးကိုသွားပြီတစ်ကပြန်ဆားဖို့မလွယ်တော့ဘူးဘူဒါပက်ရေဒီယိုမှကြေညာသည်ဘယ်လ်ဂျီယံတွင်ဖက်ဆစ်ပါတီကအာဏာသိမ်းလိုက်ပြီတဲ့ရင်ခွင်ပိုက်အစိုးရအဖွဲ့ခေါင်းဆောင်ရေတပ်ဗိုလ်ချုပ်ကြီးမစ်ကလော့ခ်ဟော်တီကိုအစိုးရအဖွဲ့အစ်ဖွဲ့ဖို့
နာဇီမဟာမိတ်ညီလက်ပါတီကိုဥဆောင်စေဖို့ဟစ်တလာကအကြက်ကိုင်းတော့သည်ဒီအချိန်ထိကျွန်တော်တို့စိတ်မပူကြသည်ဖက်စစ်တို့အကြောင်းကျွန်တော်တို့ကြားဘူးပါသည်သို့တော့တိတ်မဲမဲရရတော့မဟုတ်ထို့ကြောင့်နိုင်ငံရေးအခြေအနေကိုဝင်ကြီးဌာနအပြောင်းအလဲတစ်ခုလောက်သာဖြစ်ကြောင်းသဘောထားခဲ့ကြသည်နောက်တစ်နေ့တွင်လှုပ်လှုပ်ရှားရှားသတင်းများကြားရတော့သည်ဂျာမန်တပ်တွေဟန်ဂေရီပြည်တဲ့ဟန်ဂေရီအစိုးရရဲ့သဘောတူညီချက်ဖြင့်ဝင်လာနေပြီတဲ့ဒီတော့မှလူတွေချေမကိုင်းမီလက်မကိုင်းမီဖြစ်ကုန်ကြသည်နှွေဦးရသည်ပွဲတော်အတွက်ဘူဒါပတ်စ်မှာခဏပြန်လာသည်ကျွန်တော်တို့မိတ်ဆွေမိုရှေဘာဂိုဝစ်စ်ထံမှာစိတ်မချမ်းမြေ့ဖွယ်ရာသတင်းများကြားရသည်ဘူဒါပတ်စ်ပွဲတော်တွင်ဂျူးလူမျိုးများကြီးလန့်ဆာဆာဖြစ်နေကြရပြီဂျူးစန့်ကျင်ရေးတွင်နေရာတကာတွင်စတင်နေပြီတဲ့ဖက်စစ်ပါတီကဂျူးလူမျိုးပိုင်းစိုက်များကိုလည်းဖျက်ကြသည်တဲ့ဂျူးတို့ရဲ့ဝတ်ကြောင်းတွေကိုလည်းဖျက်ဆီးနေပြီတဲ့အခြေအနေမကောင်းနိုင်တော့ပြီတဲ့ဒီသတင်းကစက်ကဂျူးရက်ကွက်တွင်တောမီဘမာလျင်မြန်စွာပြန့်နှံ့သွားသည်အိမ်ပေါင်းစီသည့်သတင်းကိုခေါင်းချင်းရိုက်နေကြသည်သို့သောခဏများသာဂျာမန်တွေတလောက်ဝေဝေးကြီးကိုရောက်မလာနိုင်ပါဘူးဟုအကောင်းဘက်မှတွေးပြီးစိတ်သက်သာသလိုနေလိုက်ကြပြန်သည်ဘူရာပတ်စ်မှာပဲသူတို့စခန်းချကြလိမ့်မည်စည်ရေးနိုင်ငံ၏အတွက်ရုံးဆိုင်လိမ့်မည်ဟုထင်မှတ်နေကြသည်သို့သောသုံးရက်အတွင်းကျွန်တော်တို့မြို့ကလေးဤလမ်းမများပေါ်သို့ဂျာမန်စစ်ကားတွေဘွားကနေပေါ်လာလေတော့သည်တန်ခေါမောက်တွေတလက်လက်ညနေထားတင်းတင်းနဲ့ဂျာမန်စစ်သားများရောက်လာကြပြီသူတို့ဤစက်ကြတဲ့စိတ်မှာသေမင်းဤဦးကောင်းနဲ့တူသည်မိတို့ရှိစီပထမပိုင်းတွင်သူတို့ကိုထင်းသလောက်မစိုးဟုမြင်စားပြုလာသည်အရာရှိများကအရက်သားအိမ်များတွင်စခန်းချကြသည်အချို့ကကျူးလူမျိုး၏အိမ်တွင်ပင်တဲခုကြသေးသည်အင်ရှင်များနှင့်ဂျာမန်တို့၏ဆက်ဆံရေးမှာတရင်တနီမဟုတ်တော့လေသူတို့အားလုံးယဉ်ကျေးကြသည်အတင်းအကျပ်တောင်းဆိုမှုများမရှိနိုင်ထက်စီးနှင့်မလုပ်အင်ရှင်များနှင့်ပြုံပြုံရွှင်ရွှင်ဆက်ဆံသည်ကျွန်တော်တို့နှင့်မျက်နှာချင်းဆိုင်မှာခမ်းမိသားစုစီတွင်တဲသည့်ဂျာမန်စစ်ဗိုလ်ဆိုလျှင်အလွန်သဘောကောင်းရှာသည်မစ္စစ်ခမ်းကိုช็อกโกแลตพาไลလက်ဆောင်ပေးသည်သူတို့ဘာမှစိုးလို့တော့ရစက်မှုအပေါင်းတရဖူဆောင်းဆိုဒီလိုဒီလိုအမြင်တွေပြောင်းလာပြီအကောင်းမြင်လာကြပြန်သည်ကျွန်တော်တို့မျိုးကလေးတွေဂျာမန်တွေတဖြည်းဖြည်းများလာသည်မျိုးကန်တွေနဲ့လည်းပြည်လဲနေသဖြင့်ကျွန်တော်တို့အားလုံးဟင်းချပြီးပြုံးနိုင်လာကြတော့သည်ຫນွေဥပွဲတော်ရသည်ရှေးရကာလာရာသီဥတုမှာကြည်လင်လှပ၍နေလေသည်အမေကမိဖို့ကြောင့်တွင်အလုံးရှုပ်နေသည်ဝတ်ကြောင်းတွေပိတ်လိုက်ရပြီကျွန်တော်တို့တို့တွေအိမ်တအိမ်တွင်စုပြီးဝိပုစုတောင်းကြရသည်ဓမ္မဆရာများ၏အိမ်တိုင်းလိုလိုသည်ဝိပုစုတောင်းရာနေရာဖြစ်လာတော့သည်ကျွန်တော်တို့တို့တွေတောက်ကြစားကြသချင်းဆိုကြသည်ဤဒီမှာကျန်းတော်လာရှေးရက်ကာလပျော်ဝဲရွှင်ပွဲဖြစ်သည်သို့သောကျွန်တော်တို့အားလုံးစိတ်တထင်းထင်းပြေပျော်နေကြရခြင်းဖြစ်သည်မြ мян ပွဲပြီးစေခြင်းနေကြပြီဟန်ဆောင်ပွဲကြီးကိုဆက်မနှွဲခြင်းကြတော့ပွဲတော်တရမမြောင်နေတွင်မင်းသားကောင်းဆောင်းသားသောဘလူးများမျက်နှာဖုံးခွာချလာကြတော့သည်လူမှုရေးကောင်းဆောင်ဂျူးလူမျိုးများကိုစတင်ဖမ်းဆီးတော်သည်ထိုချိန်မှစ၍အပြည့်အပြည့်များကမြန်ဆန်လှသည်တေမင်းနိုင်ငံသို့အပြည့်ပြိုင်ပွဲကြီးစလီပြီသည်ပထမဆုံးချိန်ညချက်ဂျူးလူမျိုးများ3ရက်လုံးလုံးအိမ်ပြန်မထွက်ရအမိတ်မနာခံလျင်သေတံဘိုးသူတော်မိုးရှိကျွန်တော်တို့အိမ်ပြေးချလာသည်ကဲကျွန်တော်မပြောဘူးလားတဲ့အဖေဘာမှမပြောနိုင်ခင်ပြန်လှည့်ပြေးထွက်သွားသည်ထိုနေ့တွင်ပင်ဟန်ဂေရီရဲများကဂျူးရက်ကွက်တွင်အိမ်ပေါင်းစည်းတက်ပြီးဥပဒေနောက်ထပ်တိုးပြန်သည်ကျူးလူမျိုးမှန်သမျှရွှေငွေကြောင်းမြက်ရဲနာပိုင်ဆိုင်ခွင့်မရှိတဲ့ရှိလင်ရှိသမျှအားလုံးသက်ဆိုင်ရာသို့အနှံရမည်တဲ့အမိတ်မနာခံလျင်ပေတန်းနဲ့
အဖေကမြေအောက်ဆင်းပြီးအတွင်းပစ္စည်းတွေကိုတူးမြုပ်သည်အမေကမူအိမ်ထဲတွင်ဟိုလျှောက်တီလျှောက်နေရောင်နှန်းနှဖြစ်နေသည်တခါတရံရက်ပြီးအိမ်သားတွေကိုအကြောင်းသားငေးကြည့်နေတတ်သည်နောက်သုံးရက်အကြာတွင်အမေတစ်ခုထက်ထွက်လာသည်ဂျူးလူမျိုးတိုင်းလက်ပတ်အဝါစီးထားကြရမည်လူကြီးအချို့အဖေစီရောက်လာပြီးတိုင်ပင်ကြသည်အဖေကဟန်ဂေရီရဲဘက်မှအရာရှိတွေနဲ့လည်းအကျွမ်းဝင်နေသောကြောင့်ဖြစ်သည်အခြေအနေတွေနဲ့ပတ်သက်ပြီးအဖေအားဝိုင်းမေးကြသည်အဖေသဘောထားကအကောင်းပဲရင်းသည်သိစိတ်ပူစရာမလိုသေးကြောင်းပြောသည်သူတို့တို့တွေစိတ်ထက်မကြအောင်အဖေပြောလိုက်ခြင်းဖြစ်သည်ဒံယာကိုအဖေစားပတ်လိုဟန်မတူလက်ပတ်ဝါပတ်ရတာဘာပန်းကြီးလို့လဲကွာတေးရသွားရတာမှမဟုတ်ပဲဩအဖေအဖေအမကြီးမှားရှာတော့အဖေအမိတ်ညီဇက်တိုက်ထွက်လာသည်စားတော့ဆိုင်များလက်ဖက်ရည်ဆိုင်များတို့ဝင်ခွင့်မရှိတော့နောက်ပိုင်းတွင်ရထားစည်းခွင့်စုယုံဝတ်ပြုခွင့်ကိုပါရုပ်သိမ်းလိုက်တော့သည်ည6နာရီကျော်လင်လမ်းပေါ်မထွက်ရတော့နောက်ဆုံးတွင်ကျွန်တော်တို့လူမျိုးတွေကိုတဏီယာရဲစုထားပြီးတန်ဆူချိုးခတ်လိုက်တော့သည်စစ်ကတ်တွင်ယူစခန်းနှစ်ခုဖွင့်လိုက်သည်ပထမစခန်းမှာမြို့လေကောင်လမ်းလေးကွာဆောင်တွင်ဖြစ်သည်လူအများကြီးစံသည့်စခန်းဖြစ်သည်ဒုတိယစခန်းကတိမ်မကြီးမြို့ပြင်ရပ်ကွက်တွင်ဖြစ်သည်ကျွန်တော်တို့နေသည်ဆာဗင်လမ်းကပထမစခန်းထဲပါသွားသည်ကျွန်တော်တို့အိမ်တွင်စက်နေခွင့်ရသည်ကျွန်တော်တို့အိမ်ကလမ်းနှောင်းကအိမ်ဖြစ်သည်လမ်းကိုမြင်နေရသည့်မျက်နှာစာနှင့်အိမ်နဘီတစ်ဖက်မှာပရင်းပေါက်တွေကိုအသေးပိတ်ပေးလိုက်ရသည်လမ်းပေါ်ကိုအိမ်ထဲမှာလှမ်းမမြင်ရတော့ပြီအခန်းလွတ်တွေကိုသူတို့အိမ်မှာမောင်းချခံရသည်ဆွေမျိုးများအားပေးထားရသည်တဖြည်းဖြည်းနဲ့ဒီဘဝတွင်ကျွန်တော်တို့နေသားကြလာသည်နယံတွေလိုမျိုးတန်ဆူးကျိုးတွေကာယံထားသည်ကိုကြောက်စရာဟုမထင်တော့ကိုလူမျိုးအချင်းချင်းစုစုစည်းစည်းနေရသဖြင့်မစိုးပါဘူးဟုဖြေကြရသည်ဂျူးသမရနိုင်ငံတည်တည်ကလေးတီထောင်ဖြစ်ပြီဟုသဘောထားကအုတ်ချုပ်ရေးကောင်းစီတစ်ခုဖွဲ့စည်းလိုက်ကြသည်ပြီးတော့ဂျူးတို့အဖွဲ့တာအေးနိုင်အသင်းအလုတ်သမားရေးရအဖွဲ့ကျမ်းမာရေးကော်မတီစသည်ဖြင့်အစိုးရအဖွဲ့တစ်ဖွဲ့အတိုင်းဒေါင်းစိတ်အောင်စီယုံဖွဲ့စည်းကြသည်လူတွေအားတက်လာကြသည်ရန်လိုမုန်းထားသည်ဂျာမန်မျက်နှာမျိုးကိုခရူးဆိုင်စရာမလိုတော့ကျောင်းရှုပ်ခြင်းမှာကင်းဝေးလာကဂျူးလူမျိုးအချင်းချင်းညီအကိုအချင်းချင်းအတူတကွလက်ရည်တစ်ပြင်တည်းနေခွင့်ရနေခြင်းအတွက်တဖြည်းဖြည်းပျော်လာကြသည်သို့သောစိတ်အနှောက်အယှက်ဖြစ်စရာများကတော့ရှိနေမြဲပင်ဂျာမန်တွေကစစ်ရထားပေါ်တွင်မိသွေးတင်မှုယောက်ျားများအားလုံအားဆင့်ခေါ်သည်သို့သောနေစာတူဝါတော့မဟုတ်ဒီလိုကိစ္စကလေးများမှလွဲ၍အခြေအနေအရရက်သည်ထူးဆန်းစွာပင်အေးငိမ့်လျက်ရှိသည်လူတိုင်းစိုးရင်စိတ်များမေးမေးအိပ်ပျော်နေလေပြီစကြီးပြီးသည့်အထိဒီအတိုင်းစခန်းသွားရတော့မည်ဟုကျွန်တော်တို့အားလုံးယုံကြည်နေသည်တက်နေတော့ရောက်အလာကူအသားကလေးစောင့်နေုံသာရှိသည်ဟုထင်မှတ်နေကြသည်ပြီးလျင်အရင်အတိုင်းပြန်ဖြစ်လာမည်ပေါ့ကျွန်တော်တို့စခန်းကိုဂျာမန်တွေအုပ်ချုပ်နေသည်မဟုတ်ဂျူးတွေအုပ်ချုပ်နေခြင်းလည်းမဟုတ်မရေရာမတည်ကြခြင်းကအုပ်ချုပ်နေခြင်းသာဖြစ်တယ်ဒီနှံရသည်ကျေးဇူးတော်ပွဲမတိုင်မီနှစ်ပတ်အလိုနေကြီးဖြာ၍နှွေးသောနေ့တနေ့လမ်းများပေါ်တွင်လူတွေအေးအေးလူလူလမ်းတလားနေကြခြင်းတယောက်နဲ့တယောက်လှမ်းနှုတ်ဆက်လိုက်ကြရေကြမောကြနဲ့ကလေးတွေလည်းလမ်းပေါ်တွင်ထွက်၍ပြပြပါပါကစားနေကြသည်ကျွန်တော်ကတောင်းနေပဲတငယ်ချင်းများနဲ့အတူဤစာမာလေးဤပန်းချံတွေတွင်တာလမုတ်ကျန်းတော်မှစာတန်းတစ်ဆောင်ကိုထိုင်ကျက်နေသည်ညပိုင်းရောက်တော့ကျွန်တော်တို့အိမ်ရှိတွင်လူ20ခန့်စုပြီးစကားပြောနေသည်ကျွန်တော်အဖေကအခြေအနေတွေကိုသုံးသပ်ပြနေသည်ဖြစ်ရမှန်ဇလန်းများကိုညှက်ကညှက်ကဖြစ်အဖေသည်ပုံပြောကောင်းသူတစ်ယောက်ဖြစ်သည်ထိုစဉ်
ဝင်းနကဝုန်းကနေပွင့်လာပြီ။ဟိုတုန်းကဈေးတယ်။ယခုဂျူးရဲဖြစ်နေသည်။စတန်ပြေးဝင်လာသည်။မော်ကြီးပန်းကြီးနဲ့အဖေစီတန်ပြေးသွားသည်။မှောင်နေပြီဖြစ်တော့လေ။အဖေမျက်နှာဖြူပက်ဖြူရောဖြစ်သွားသည်ကိုကျွန်တော်တေးသေးချာချာမြင်လိုက်ရသည်။ဘာဖြစ်တာလဲဟင်းလို့အဖေကိုကျွန်တော်တို့ဝိုင်းမေးကြသည်။မသိသေးဘူး။ငါ့ကိုအရေးပေါ်အကောင်းစီအစီအဝေးတက်ရမယ်တဲ့။တခုခုဖြစ်တော်မှာတေးကြရဲတဲ့အဖေကပြောလို့ဆာဇလန်းကိုတန်လန်းကြီးနဲ့ရက်ထားပြီးဆက်ပြောသည်ငါသွားတော့မယ်အစီအဝေးပြီးပြီးချင်းပြန်လာခဲ့မယ်စောင့်နေကြပါတဲ့သူဘလောက်ကြာကြာကျွန်တော်တို့စောင့်ရတော့မည်ကျွန်တော်တို့ဤအိမ်ရှိကွက်လက်သည်ခွဲစိတ်ခံပြန်ပန်းအေခံတခုလိုတိတ်ဆိတ်နေသည်ကျွန်တော်တို့အားလုံးဤမျက်လုံးများသည်ဝင်းတကားတွင်စိုက်လျက်ရှိသည်ကောလာဟာလာတဲ့တွင်အမျိုးမျိုးကြားလာသည့်အိမ်ကြီးချင်းများကစုပြုံရောက်ရှိလာကြသည်အားလုံးနာယီတကြီးကြီးဖြင့်စောင့်နေကြသည်နာယီလက်တံကမရွေးတော့သလိုတန့်နေသည်အစီအဝေးကဘာကြောင့်တလောက်ကြာနေရတာလဲဘာအဓိပ္ပာယ်လဲအမေကထင်မြင်ချက်ပေးသည်ဒီနေ့ငါစိတ်တွေလေးနေတယ်ရိုးရက်ကွက်ထဲကိုမျက်နှာစိမ်းဂျာမန်နှစ်ယောက်ရောက်လာတာသေးကြတယ်သူတို့တွေကရိုးရိုးစက်သားတွေမဟုတ်ဘူးကစတာဘူတွေဖြစ်ရမယ်သူတို့ရောက်လာကလေးကမြင်နေကြစစ်ဘူတွေပျောက်သွားတော့တာပဲဤတို့ဖြင့်တကောင်ချင်းသွားသည်ဘယ်သူမှအိပ်ဖို့စိတ်မကူးကြအချို့ကိုယ့်အိမ်ကိုခဏပြန်ကြသည်ညနေလာတော့အားလုံးပြန်ကြသည်အဖေပြန်ရောက်ရင်သူတို့ကိုလှမ်းခေါ်ဖို့မှာသွားကြသည်နောက်ဆုံးတွင်မှအဖေပြန်ရောက်လာသည်သူမျက်နာတွင်သွေးမရှိတော့သူ့နာသူလူတွေစုပြုံတိုးဝေသွားကြသည်ဘလို့ရဲ့လေအချိန်နေပြော့ပါဗျာမြ мян ခါတိုင်းလိုပဲဖဖေစီမစိတ်သက်သာရာတရင်အမျိုးမျိုးကြားရမည်အထင်နဲ့ဝိုင်းမေးကြသည်သို့တော့အဖေမျက်နာကိုကြည့်ပြီးအားလုံးစွန့်အားသွားကြသည်နောက်ဆုံးအဖေဖြေသည်အခြေအနေမကောင်းဘူးတဲ့ပြောပြီးအကြာကြီးငိုင်နေသည်ပြီးမှလေးတွဲစွာပြောသည်တို့နေရာရွှေ့ကြရလိမ့်မယ်တဲ့မြို့ပေါ်မှာစကန်းတစ်ခုလုံးဝဖြက်စီးပစ်လိမ့်မည်မနှက်ဖြံမှာစပြီးတလန်းမီတလန်းရွှေ့ပြောင်းကြရမည်တဲ့အဖေကဒါပဲပြောသည်ကျွန်တော်တို့ကအသေးစိတ်သိချင်နေကြသည်ဘလောက်ဆိုးသည့်သတင်းဖြစ်ပါစေသိချင်နေကြသည်ဘယ်ကိုပြောင်းရမလဲကျွန်တော်တို့ကိုဘယ်ခေါ်သွားမှာလဲဒီကိစ္စကိုလှုပ်ဝက်ထားသည်ခေါင်းဆောင်ဖြစ်သည့်အဖေတယောက်တည်းသာသိရမည်သို့တော့အဖေကထုတ်ပြောလိမ့်မည်မဟုတ်ပြောနိုင်လိမ့်မည်မဟုတ်ပေါက်ကြားလျင်ဂက်စတာပိုကသူ့ကိုပြစ်သက်မည်ဟုချိန်ချောက်ထားသည်နောက်ဆုံးအဖေကထင်မြင်ချက်ပေးသည်ဟုတ်လားမဟုတ်လားတော့မသိဘူးသတင်းကြားရသလောက်တော့တို့ကိုဟန်ဂေရီတဲကတဏီရရာကိုခေါ်သွားပြီးအုပ်ဆက်တစ်ခုမှာအလုလုခိုင်းမဲတဲ့စကကနေချားနဲ့နီးလို့တဲ့ခြောက်ကကအတန်နဲ့ပြောပြီးတိတ်သွားသည်ပြီးမှဆက်ပြောသည်တို့အားလုံးကိုပိုင်ပစ္စည်းတွေတည်ယူခွင့်ရှိတယ်ကျော်ဖို့အိတ်တဲ့အဝတ်နည်းနည်းစားစရာနည်းနည်းယူလာနိုင်တယ်ဒါထက်ဘာမှပုံမယူရဘူးတဲ့တိတ်သွားပြန်သည်အတန်ကြာမှကဲသွားကြတော့အင်းနီနာချင်းတွေကိုနှိုးပြောအလုံးအသစ်ဖြစ်အောင်လှူထားကြရမယ်ကျွန်တော်အနာမှာအရေးမဲမဲတွေလှုပ်လှုပ်ရှားရှားဖြစ်သွားသည်အိမ်ယာမှာနိုးလာသည်ခြေလမ်းများဖြင့်ထွက်သွားကြသည်အိမ်မှာကျွန်တော်တို့ကြီးကြံရတော့အတူနေအမျိုးတယောက်ကကျွန်တော်တို့အခန်းထဲဝင်လာပြီးတူတူလေးပြောတယ်ပိတ်ထားတဲ့ပရင်ပေါက်တစ်ချက်မှာတကားလာခောက်နေတယ်တဲ့စပီးတော့မှဘသူဘဝလာခောက်တည်ကိုကျွန်တော်သိရသည်အဖေမိတ်ဆွေဟန်ဂေရီရဲ့ရာရှိတယောက်လာသတိပေးခြင်းဖြစ်သည်ကျွန်တော်တို့ကိုတန်ဆူယိုဂျိုမခန့်မီသူကအဖေကိုကပြောထားသည်ဘာမှမပူနဲ့အရေးအကြောင်းဆိုရင်ကျွန်တော်လာသတိပေးမယ်သူနဲ့ထိုညကအချိန်မီတွေးလိုက်လျင်ကျွန်တော်တို့မိသားစုလွတ်ရလွတ်ကြောင်း
ထွက်ပြေးနိုင်စရာအကြောင်းရှိသည်သို့သောကျွန်တော်တို့ပရင်ပေါက်ကိုအတန်မကြအောင်ခဲရခဲစေဖွင့်နေရလေရာအချိန်အတန်ကြာသွားသည်ဖွင့်ပြီးတော့အပြင်တွင်သူမရှိတော့စကန်းတစ်ခုလုံးနိုးနေကြပြီတအိမ်ပြီးတအိမ်မိတွေလင်းလာသည်အဖေမိတ်ဆွေတရားဟောဆရာကြီးတူဦးအိမ်ထဲသူကျွန်တော်ဝင်လာခဲ့သည်အိမ်ရှင်လူကြီးကိုကျွန်တော်နှိုးလိုက်သည်သူကြည့်ရသည်မှာအိမ်မက်မက်နေစေဖြစ်ဟန်တူသည်ကျွန်တော်ကိုမှေးစင်းစင်းမျက်လုံးများဖြင့်ငေးကြည့်သည်ကျန်းစာများဖက်ရလွန်သည်ဖြင့်ခါကိုင်းနေပြီမုတ်စိတ်တွေလည်းဖြူနေပြီဦးလေထလေခီးထွက်ဖို့ပြင်ရအောင်မေလေမနက်အစောကြီးကျွန်တော်တို့အားလုံးပြောင်းကြရမှာဗျဘဲဟုလဲဟုတ်လားအဲ့ဒါမမေးပါနဲ့ဗျာဗာမေးခွန်းမှမမေးနဲ့အဲ့ဒီမေးခွန်းကိုဖရဲသခင်မှဖြေနိုင်မှာကဲဗျာထပါဗျကျွန်တော်ပြောတာတွေသူတလုံးမှနားလဲပုံမရကျွန်တော်ကယူနေပြီများသူထင်နေသလားမသိမင်းဘာတွေလာပြောနေတာလဲကောင်းလေးဘဲခီးသွားရမှာလေဘာလို့သွားရမှာလဲဘာတွေဖြစ်ကုန်လို့လဲမင်းစိတ်မှမှန်သေးရဲ့လားအဲ့ချင်းမူတူဖြစ်ကျွန်တော်ကိုစိုက်ကြည့်နေတော့မျက်လုံးများချက်ချင်းပြူးထွက်လာကအထိတ်တလန့်ဖြစ်သွားသည်ကျွန်တော်အာခေါင်တွေခြောက်လာပြီလေချောင်းထဲတွင်စကလုံးများတက်ဆုပ်နေသည်ကျွန်တော်နှခမ်းမှအကြောများခိတ္တခဏတေးသွားသလိုဘာစကားမှဆက်ပြောမထွက်တော့နောက်ဆုံးအခြေအနေကိုသူနားလဲသွားသည်အိယာထဲမှာထသည်အဝွေဝွေသည်သူ့မိမအိတ်နေတော့ဂရင်စီလျှောက်သွားသည်အကျဉ်းနာများစွာဖြင့်မိမနှစ်ဖူးကိုလက်တင်သည်အမျိုးသမီးကြီးကမျက်လုံးပင့်၍ကြည့်ရင်ပြုံးသည်ပြီးတော့ကလေးနှစ်ယောက်ကိုသူနှိုးသည်ကျွန်တော်ပြေးထွက်လာခဲ့သည်အခုတော့အချိန်တွေအကုန်မြန်လာသည်မနက်၄နာရီကိုချက်ချင်းရောက်သွားသည်ဟုထင်ရသည်အဖေတယောက်ပြေးဟဲ့လွှားရဲ့ပြေးမောနေပြီမိတ်ဆွေအပေါင်းအသင်းတွေကိုနှစ်သိမ့်ရဂျူးရက်ကွက်ကောင်စီယုံကိုပြေးပြီးသတင်းနားထောင်ရနဲ့ပြင်ဆင်ချက်အမေတမျိုးမျိုးများထွက်လီမလားဟုပြေးပြေးကြည့်နေရခြင်းဖြစ်သည်နောက်ဆုံးအချိန်ထိကောက်ရိုးမြင့်ကိုခုတွဲဖို့စဉ်းစားနေစေအမျိုးသမီးများကကြက်ဥပြုတ်ကြမုတ်ဖုတ်ကြနဲ့အလုံးရှုပ်နေကြသည်အချို့ကကြောပိုးအိတ်တွေချုပ်နေကြပြီ။ကလေးသူငယ်များကအစောကြီးနိုးပြီးလူကြီးတွေကိုကြည်ကဘာလို့ရမှမသိပဲမျက်စိသူငယ်ဖြစ်နေကြသည်။ကျွန်တော်တို့အိမ်နောက်ဖေးတွင်ဈေးတမျှစီကားနေသည်။အဖိုးတန်ပစ္စည်းတွေပြန်ကျဲနေသည်။ကော်စောအစ်တကြီးတွေငွေဖျောင်းနိုင်ပန်းဆိုင်တွေကျန်းစာအုပ်တွေနဲ့ဖျားစင်ပေါ်မှာရှေးအောင်ပစ္စည်းများဖုံတော့တဲ့တွင်မြေမကောင်းရှုမကောင်းသူတို့အတွက်နေရာမရှိတော့ရင်ကျိုးစရာမြင်ကွင်းမျိုးဖြစ်ပါသည်လှပါသောကောင်းကင်ပြအောက်တွင်အကြီးတန်လွန်းလှသည်မနက်၈နာရီထိုးတော့ပင်မလွန်းသဖြင့်ကျွန်တော်တို့ခြေလက်တွေထုံကျင်နေပြီအုံနောက်တွေကအပူပဲခံရသည့်ခဲလိုအေးပျော်နေပြီစုပြီးဖျားရှိခိုးနေစဉ်လမ်းထဲမှာစူးစူးညံ့ညံ့တွေကြားလိုက်သဖြင့်လွယ်ထားသည့်ကျန်းစာအုပ်ကိုဖြုတ်ချပြီးပရင်ပေါက်စီကျွန်တော်ပြေးသွားသည်ဟန်ဂေရီရဲတွေစခန်းအတွင်းဝင်လာပြီးအော်ဟစ်အမိတ်ပေးနေသည်ဂျူးတွေအားလုံးထွက်ကြမြ мян လုံးတဲ့သူတို့အထဲတွင်ဂျူးလိုမျိုးရဲတပ်ဖွဲ့ဝင်တွေပါသည်သူတို့ကတစ်ဆုတ်ဆုတ်အတန်းဖြင့်ကပ်ပြောသည်ကဲအားလုံးစွန့်ခဲ့ကြပြီတော့အချိန်ကြပြီကျွန်တော်တို့လည်းဘာမှမတတ်နိုင်ဘူးတဲ့ဟန်ဂေရီရဲများကသူတို့အလုံးမြ мян ပြီးစီဘူးသူတို့ဤထုတ်တွေတနတ်တင်တွေကိုစိတ်တိုင်းကြအသုံးချတော့သည်တကြီးရွယ်အိုးတွေကိုပါချမ်းသာမပီးမတန်မဆွမ်းဒုခိတာတွေကိုပါမှန်ညာမတားရိုက်သည်အိမ်တွေပေါ်မှာတယောက်ချင်းမောင်းချသည်လူတိုင်းအထုတ်အပိုးကိုစီဖြင့်စင်ကြရသည်စင်နာရီတွင်အိမ်တွေဟောင်းလောင်းဖြစ်သွားသည်လူတွေအားလုံးလမ်းပေါ်ရောက်နေပြီရဲကအိမ်အောင်စုစရာနဲ့တိုက်၍လူစင်းရင်ခေါ်သည်တစ်ကြိမ်နှစ်ကြိမ်ကြေနက်သည့်အထိစေစေဆက်ဆက်စစ်သည်
အားလုံးပေါင်းအကျိန်20နေကတဖြည်းဖြည်းအပူချိန်ပြင်းလာသည်လူအားလုံး၏မျက်နှာများပေါ်တွင်ချွေးတွေပြိုဆင်းနေသည်ကိုပေါ်တွင်ကဆက်ဆက်နစ်နေကြပြီကလေးတွေကအော်ငိုပြီးရေတောင်းကြသည်ရေကအိမ်တိုင်းတွင်ရှိသည်အိမ်ရှိမှရောအိမ်နောက်မှပါဘယ်အိမ်မဆိုရှိသည်သို့သောဘသူမှမလုပ်ရဲကြမေမေရေစားတယ်ရေစားတယ်တဲ့ဟန်ဂေရီဂျူးလူမျိုးရဲများကခိုးချောင်ခိုးဝက်ရေရှာပေးကြသည်ကျွန်တော်တို့မိသားစုကနောက်ဆုံးရထားကြမှာစီးကြရမည်ဖြစ်၍ဟိုဟိုဒီဒီသွားခွင့်ရသဖြင့်ဂျူးရဲတွေကိုအကူအညီပေးနိုင်ခဲ့ကြသည်နောက်ဆုံးမွန်းလဲတနားရီတွင်စခန်းကထွက်ဖို့အမိန်ရသည်အားလုံးပျော်သွားသည်လမ်းပေါ်တွင်တန်းစီပြီးကြောပုတ်အိတ်တွေတနင်းနဘိုးလွယ်ကပူပြင်းလာသောရာသီဥတုတွင်နေဘူးလှမ်းခံနေရသည့်ဘဝမှလွမြောက်ကြတော့မည်မဟုတ်လားတသက်လုံးနေလာခဲ့ကြသည့်အိမ်တွေကိုလှဲမကြည့်ကြတော့လမ်းတွေကိုလှဲမကြည့်ကြတော့ပန်းခြံတွေတင်းချိုင်းတွေကိုလည်းခေါင်းငယ်ကြည့်မည်သူမရှိကြတော့ပြီလူတိုင်းလူတိုင်းအိမ်နောက်ကျောတွင်ကျောဖို့အိတ်ကိုစီတည်ဆောင်လာခဲ့ကြသည်လူသားတိုင်းအိမ်မြဝန်းထဲတွင်မျက်ရည်တွေကြာနေကြသည်လူတိုင်းကြီးသည်ဖြည်းဖြည်းချင်းရွေလျားနေသည်စခန်း၏အစွန်ဆုံးဂိဝါစီသူဥတီရှောက်နေကြခြင်းဖြစ်လေသည်ကျွန်တော်ကလမ်းဘေးမှာရက်ပြီးဒီလူရန်းကြီးကိုငေးကြည့်နေမိတယ်မလုံနိုင်မရက်နိုင်နဲ့ငိုင်နေမိတယ်ခါကုန်းနေတဲ့တရားဟောဆရာကြီးကကြောပေါ်မှာအထုပ်ကြီးတင်ပြီးလူရန်းကြီးထဲမှာပါလာတော့မြင်ကွင်းကပိုပြီးအိမ်မက်ဆန်နေတယ်တမိုင်းနောက်ခံဝိဓုဆောက်အောင်မှာစာမျက်နှာတစ်ခုခုနဲ့တူနေတယ်။ဘေဘီလုံဒါမှမဟုတ်စပိန်နိုင်ငံဘာသာရေးတိမ်သွင်းညှဉ်းပန်းတဲ့မြင်ကွင်းများကိုကျွန်တော်မြင်အောင်လာတယ်။သူတို့တွေကျွန်တော်ကိုဖြတ်တန်းသွားနေကြတယ်။တယောက်ပြီးတယောက်ကျွန်တော်ဆရာတွေပါတယ်။တငယ်ချင်းတွေပါတယ်။ကျွန်တော်တစ်ချိန်ကကြောက်ရွံ့ခဲ့ရတဲ့သူများလည်းပါတယ်။ရေစရာလုပ်ခဲ့သူများလည်းပါတယ်။နှစ်ပေါင်းများစွာကျွန်တော်နဲ့အတူတူလာနေကြတဲ့သူတွေသူတို့အိမ်သူတို့မြေသူတို့ဘဝအထွေတွေကိုထားခဲ့ပြီအရှုံးသမားဘဝတွေနဲ့အထုတ်ထမ်းပြီးရှောက်လန့်နေကြရပြီလေသူတို့အားလုံးအရိုက်ခံကြရတဲ့ခွေးတွေလိုပဲခေါင်းငိုက်ဆိတ်ချပြီးဘေဘီကိုမကြည့်ဘူးကျွန်တော်ကိုဖျက်ချော်သွားနေကြတယ်ကျွန်တော်ကိုသူတို့တွေမနာလိုများဖြစ်နေကြလေသလားဟိုးခွက်ဝေးဝေးမှာလမ်းကြိုးတစ်ခုတွင်လူတန်းကြီးပျောက်ကွယ်သွားလေသည်တန်ဆူးကျိုးနေရံများဆုံးကန်ဤတွင်လူရန်ကြီးချိုးကွေသွားခြင်းဖြစ်လေသည်လမ်းပေါ်တွင်ပစ္စည်းတွေပြန့်ကျဲကြံရစ်သည်လက်ဆွဲတစ်တာဓားတွေပကံခွက်ရောက်တွေပတ်စံတွေစက်ကူတွေဈေးရောင်မှိန်နေသည်ရုပ်ပုံကားချက်တွေမုံတိုင်းတိုက်ခံရသည်ပွဲစည်းကင်းနဲ့တူနေသည်အားလုံးတစ်ပါးရဲ့ယူသွားမည်ပစ္စည်းများဖြစ်သည်အပြေးအလွှာမနိုင်မနှင်းဖြစ်ကလမ်းပေါ်တွင်ကြာကြံခဲ့ခြင်းဖြစ်သည်ခုတော့ဘာမှအကြောင်းမဟုတ်တော့အိမ်တိုင်းအိမ်တိုင်းတကားတွေပွင့်ကြံခဲ့လေသည်ပိုင်ရှင်မဲ့ဘဝဖြစ်ကြံရစ်ခဲ့ခြင်းဖြစ်သည်ဖွင့်ထားသည့်အုပ်ဘူးများလိုယူခြင်းသည့်သူယူကြပါစေနေချစ်ချစ်တောက်ပူသောနေ့ထိုနေ့ကကျွန်တော်တို့အားလုံးဘာမှမစားရပဲတနေ့ကုန်သွားသည်သောတော်ဘသူမြမစားကြစားဖို့သတိမရနိုင်တော့အောင်ခြေကုံလက်ပန်းကျနေပြီအဖေကပထမအတုသွားလီသူများကိုဂိဝါအထိလိုက်ပို့သည်သူတို့တွေကိုဝတ်ကြောင်းတော်ကြီးတဲ့တွင်ရခိုင်ပြီးအထုပ်အဖိုးတွေဖြေကစစ်သားတွေကရှာဖွေကြသည်ရွှေနှင်းလဝိယရနာတွေကိုရှာဖွေကြခြင်းဖြစ်သည်အရိုက်အနှံ့ခံကြရသူများလည်းရှိသည်မူလဲမေမျောသွားသူများလည်းရှိသည်ကျွန်တော်တို့အလှဘယ်တော့ကြမှာလဲအဖေတို့အလှရတပတ်ခါဒါပေမဲ့တကယ်လို့ကံကြမ္မာအလှအပြောင်းတမျိုးမျိုးဖြစ်လာရင်တော့ဘယ်ကိုသွားကြမှာလဲဘယ်ကိုခေါ်သွားနေတာလဲဘယ်သူမှမသိသူတို့လှုပ်ဝဲမှုကတိတ်သေးကြစ်လက်လာသည်ညပိုင်းသူရောက်လာခဲ့ပြီကျွန်တော်တို့စောစောအိပ်ရာဝင်ကြသည်အဖေကမအိပ်ခင်ကျွန်တော်တို့ကိုပြောသည်က
ကလေးတွေစိတ်ချလက်ချအိတ်ကြတပတ်ခါအထိဘာမှအကြောင်းထူးမှမဟုတ်ပါဘူးတဲ့အဖေပြောသည့်တပတ်ခါမှာအင်္ဂါနေ့ဖြစ်သည်တနင်္လာနေ့သည်ဝေလီဝေလင်းအိမ်မက်လိုလိုຫນွေဦးလေပြေတွင်လွင့်နေသည့်တိမ်မြင်ကလေးများလိုလိုမရေမရာကုန်ဆုံးသွားလေသည်ကြောပိုးအိတ်တွေပြင်ကြမုတ်ဖုတ်ကြနေမှုကျွန်တော်တို့တအိမ်သားလုံးဘာမှထွေထွေထူထူတွေးမနေအားတော့ပြီလုံးစရာရှိသည်ကိုလုံးကြရတော့မည်မဟုတ်လားထိုညတွင်အမေကကျွန်တော်တို့ကိုစောစောအိတ်ရာဝင်ခိုင်းသည်အောင်းမွေးကြရမည်ဟုဆိုသည်ကျွန်တော်တို့ကိုမွေးခဲ့သည့်အိမ်တွင်နောက်ဆုံးအိတ်ရမည်ညဖြစ်လေသည်အာယုံမတက်မီကျွန်တော်တို့နိုးနေသည်အိမ်ကမထွက်မီဖျားဝှက်ပြုတ်ချိန်ရမှရပါမလားမသိအဖေကကျွန်တော်တို့ထက်စောစောထပြီးအခြေအနေစနေနာဖို့မြို့ရဲထွက်သွားသည်ရှင်းနာရီလောက်တွင်သတင်းကောင်းနှင့်ပြန်လာသည်ဒီနေ့ကျွန်တော်တို့မထွက်ရသေးဘူးတဲ့မျိုးစုံရက်ကွက်မှဂျူးစခန်းကိုပထမပြောင်းကြရမည်နောက်ဆုံးအသုံးနှစ်ထွက်ဖို့စောင့်ကြရမည်9နာရီထိုးတော့တနင်္ဂနွေနေ့ကပုံစံအတိုင်းပြန်တွေ့ရသည်ရဲတွေကဒုံဒဝင်းဝင်းနဲ့လမ်းထဲတွင်လာအော်သည်ဂျူးတွေအိမ်ပြင်ထွက်အားလုံးထွက်တဲ့ကျွန်တော်တို့အားလုံးအသင်ပြင်ထားပြီးဖြစ်၍အရင်ဆုံးထွက်လိုက်သည်အဖေနဲ့အမေကြီးမျက်နှာကိုကျွန်တော်မမြင်ချင်းသူတို့မျက်ရည်ကိုကျွန်တော်မကြည့်ရလွန်ခဲ့သည့်နှစ်ရက်ကလူတွေလိုပဲကျွန်တော်တို့အားလုံးလမ်းပေါ်တွင်ထိုင်ကြရသည်ဟိုနေ့ကလိုပင်နေကအစောကြီးပူနေပြီဟိုနေ့ကအတိုင်းဟိုနေ့ကလူတွေလိုရင်ငတ်ကြပြီသို့တော့ရေရှာပေးမိသူတယောက်မှမရှိတော့အိမ်ကိုကျွန်တော်တစ်ချက်ပြန်ကြည့်တယ်ဒီအိမ်ထဲမှာနေပြီးဖျားသခင်ကိုကျွန်တော်ရှာဖွေခဲ့တယ်။ဒီအိမ်ထဲမှာနောင်ပွင့်မဲ့ကိုရောအရှင်ကိုဥစွာဖူးမြင်ခွင့်ရဖို့ဆုတောင်းခဲ့တယ်။အနာဂတ်ဘဝတွေဘာဖြစ်လာမလဲလို့ဖျားသခင်တန်ဒီအိမ်ထဲမှာပဲကျွန်တော်ရှောက်ထားမေးမြန်းခဲ့တယ်။အခုတော့ကျွန်တော်တယောက်တိတ်ပြီးဝမ်းနဲ့ပလက်မဖြစ်တော့ပါဘူး။ကျွန်တော်ခေါင်းထဲမှာလည်းဟာလာဟင်းလင်းကြီးဖြစ်နေတယ်။အားလုံးထလူစစ်မယ်အမိန်ကိုကျွန်တော်တို့နာခံရသည်အာလုံးမတ်တက်ရက်လိုက်ကြသည်သူတို့ကလူစစ်သည်ပြီးတော့ပြန်ထိုင်ခိုင်းကြသည်ပြီးတော့ထာခိုင်းပြန်သည်ခဏခဏထာခိုင်းသည်ထိုင်ခိုင်းသည်မြ мян သွားပရစီတော့ဟုကြိတ်ပြီးဆူတောင်းမိကြသည်သူတို့ဘာကူစောင့်နေကြတာပါလေနောက်ဆုံးတွင်မှကျွန်တော်တို့ဆူတောင်းပြေးသည်အဘီရဲ့ပိုင်ထွက်ခွာဖို့အမိန်စပေးပြီချီတက်အဖေငိုနေပြီသူငိုသည်ကိုကျွန်တော်ပထမဆုံးမြင်ဘူးချင်းဖြစ်သည်အဖေငိုတက်လိမ့်မည်ဟုကျွန်တော်လုံးဝမထင်ခဲ့အမေကတော့တလန်းချင်းရှောင်နေသည်ခံစားမှုကင်းမဲ့သည့်မျက်နှာဖြင့်တခုခုကိုအတွေ့နဲ့နေပုံရသည်ညီမလေးဇီဘူရာကိုငုံကြည့်လိုက်သည်ရွှေရောင်စပင်တွေကိုတတက်ရရဖီးတင်ထားသည်ကိုအင်းကြီးအနီကလေးကိုလမောင်းပေါ်တင်လျက်သူကလေးမှာခုနှစ်နှစ်သမီးကလေးသာဖြစ်သည်ကြောပေါ်တွင်တည်လာသည့်အကြီးကသူ့အရွယ်နဲ့မလိုက်သူကအန်ကျိပြီးတည်လာသည်အခြေအနေကိုသူသိသည်ထို့ကြောင့်ဘာမှမပြောရဲတွေကလူတန်းကြီးထဲဝင်ပြီးဒုံဒဝင်းဝင်းဖြင့်လက်စွမ်းပြရင်းအော်နေသည်မြ мян ရှောက်မြ мян ရှောက်ကျွန်တော်ခြေထောက်တွေမတည်ကျင်တော့ခရီးစားထွက်မှာပင်ကျွန်တော်ตาခွေရိုင်ဖြစ်နေပြီ။ဟေ့မြ мян ရှောက်စမ်းစံကုန်မြေလေးတွေဟန်ဂေရီရဲတွေကအတန်ကုန်ဟစ်နေသည်။ဒီအချိန်တွင်သူတို့ကိုကျွန်တော်စတင်မုံမိခြင်းဖြစ်သည်။စင်စစ်သူတို့သည်ကျွန်တော်တို့နဲ့တမီတဲ့နေတရီတဲ့တောက်ခဲ့သူများဖြစ်သည်။ယနေ့သူတို့သည်ကျွန်တော်တို့အားရှေ့တန်းမှာနှိမ့်ဆက်သူများဖြစ်နေပြီ။ငရဲသူသွားရလမ်းတွင်သူတို့မျက်နှာများသည်ကျွန်တော်တို့ပထမဆုံးမြင်ရသည့်မျက်နှာများဖြစ်သည်လမ်းလျှောက်နေရကောင်းလားဆိုပြီးသူတို့ကလူရန်ကြီးကိုအပြေးလျှောက်ဖို့အမိန်ပေးသည်ကျွန်တော်တို့ပြေးကြရသည်ပရင်းပေါက်များတရုတ်ကမှန်များကြားမှာတမျိုးသားတဲ့ကျွန်တော်တို့ဤဟန်ဂေရီမိတ်ဆွေများက
လူရန်ကြီးကိုခိုးကြည့်နေကြသည်နောက်ဆုံးတွင်မှမြို့ပြင်ဒုတိယဂျူးစခန်းသို့ရောက်သည်အထုပ်အပိုးတွေကိုပစ်ချပြီးအားလုံးမြေကြီးပေါ်သို့ပုံလျက်သားလဲကျသွားသည်အိုတကူတော်အရှင်မြစ်တာအတင်းချီကိုရင်ဝယ်ပိုက်ထားသောကိုတော်သည်ကျွန်တော်မျိုးတို့အပေါ်အကျဉ်းနာပေးသနာတော်မူပါလွန်ခဲ့သည့်၃ရက်ကဒီမှာနေသွားသည့်သူများဖယောက်သွားကြပြီလေသူတို့စခန်းတွင်ကျွန်တော်တို့ရောက်လာပြီသူတို့ပစ္စည်းတွေကိုကျွန်တော်တို့အသုံးပြုနေကြသည်သူတို့ကိုဒီနေရာမှာမောင်းထုတ်လိုက်ကြပြီသူတို့အကြောင်းမကြခင်ကျွန်တော်တို့မေ့သွားကြလိမ့်မည်ကြည်ရသည်မှာဒီစခန်းကလူတွေကျွန်တော်တို့ထက်အဖြစ်စိုးပုံရသည်ဘာမှပြင်ဆင်ချိန်မရပဲချက်ချင်းထွက်ကြရဟန်တူသည်ကျွန်တော်တို့ဦးလေးတော်တော်အံကဲမန်တန်နေသွားသည့်အိမ်ထဲကိုကျွန်တော်ဝင်ကြည့်သည်စပွဲပေါ်တွင်စုပ်ပြုတ်ပကံကတဝက်တစ်ပြက်ပုံစံခွက်ထဲသို့မုတ်ဖုတ်ဖို့ရန်အတွက်ဂျုံထဲမြည်ဆဲဆဲပစ္စည်းတွေကဖျူဖျဲကျမ်းမြင်ပေါ်တွင်စာအုပ်တွေကပြန့်ကျဲလျက်ဒီစာအုပ်တွေကကိုနဲ့မကွာယူသွားရမည့်စာအုပ်များဖြစ်သည်ကျွန်တော်တို့စတဲ့ချရမည့်အိမ်ရောက်တော့ပထမဆုံးထင်းရှားရတယ်အမတွေကမီးမွေးပေးတယ်အမေကပင်ပန်းနေတဲ့ကြားမှာချက်ပြုတ်ရတယ်စိတ်ဓာတ်မကျနဲ့စိတ်ဓာတ်မကျနဲ့ဟုတဖွားဖွားပြောရင်အလုံးလုံးနေကြတယ်စိတ်ဓာတ်ရေးရအပိုင်းတွင်လူတွေကြန့်ခိုင်ကြသည်အခြေအနေနဲ့နေသားကြလာသည်အကောင်းမြင်သမားများပင်ရှိလာသည်ဂျာမန်တွေမှာတို့ကိုမောင်းထုတ်ဖို့အချိန်မရှိတော့ဘူးတိမ်နောက်ကျသွားပြီဒီစကန်းကထပ်သွားရတဲ့လူတွေအတွက်တော့စိတ်မကောင်းစရာပဲတို့တွေရအခွင့်အရေးအများကြီးရှိသေးတယ်စစ်ပြီးတဲ့အထိဒီလိုပဲကြံဖန်ပြီးစခန်းသွားကြရမယ်ဒီစခန်းကိုအဆောင်မချတာပဲကြိုက်သလိုဝင်လို့ထွက်လို့ရသည်တခါတော့ကကျွန်တော်တို့အိမ်တွင်အိမ်မော်လှုပ်သွားမှုသည့်မာရီယာရောက်လာသည်တရှုံရှုံနဲ့ငူပြီးသူတို့ရွာကိုလိုက်ခဲ့ဖို့ခေါ်သည်လုံခြုံသည့်နေရာမှာသူဝတ်ထားပေးမိအကြောင်းပြောသည်အဖေကိုဘလို့မှနားဝင်အောင်ပြောလို့မရကျွန်တော်နဲ့အမတွေကိုပြောတယ်မင်းတို့လိုက်သွားခြင်းလိုက်သွားကြငါကတော့အမေကြီးနဲ့အငယ်လေးနဲ့ပဲနေရင်မဲတဲ့ဘလို့လို့ပြီးကျွန်တော်တို့မောင်နှမတွေကသူတို့ကိုထားရခဲ့နိုင်ပါလေညာကိုမြ мян ကုံလွန်ပါစေဟုဘသူများစုမတောင်းကြကျယ်ရီသည်အေယာမမီးလျံကြီးများဖြစ်သည်ဟုကျွန်တော်ကြားဘူးသည်ဒီမီလီယံကြီးများကိုကျွန်တော်တို့ပိုင်ဆိုင်ပြီးတဲ့တနေ့နေ့တစ်ချိန်ချိန်တွင်မီလီယံကြီးတွေငိမ့်တည်သွားလျင်ကောင်းကင်တွင်ကြယ်တစ်လုံးမှကျန်တော့မည်မဟုတ်တော့ပေမီးသိနေသည့်ကြယ်ကလေးများဤခြေရာဖွားဖွားကလေးများသာကြံ့ရစ်တော်မည်ကျွန်တော်တို့တွင်ဘာမှလုပ်စရာများများဆဆမရှိတော့ပေအိယာဝင်ဖို့ပဲကြံ့တော့သည်ထွက်သွားလေသူများဤအိယာတွင်ဝင်အိတ်ကြသည်ကျွန်တော်တို့ကောင်းကောင်းနားဖို့လိုသည်အားမွေးကြရမည်အားရှိမှခံသာမည်မိုးလင်းတော့စိတ်မချမ်းမြေစရာများမရှိတော့တလို့ကြည်ကြည်လင်လင်ဖြစ်နေကြသည်အခြေအနေကပူပင်ကြောင်းကြစရာမရှိတော့တလို့လို့စိတ်ချမ်းသာစရာစကားများပြောကြသည်ရှည်ရန်စစ်မျက်နှာကတဖြည်းဖြည်းနီးလာပြီလေဒါကြောင့်ကျုပ်တို့ကိုဘေးကင်းမှုပို့နေတာဖြစ်မှာပါတနေရာကစစ်ကြောင်းကြနေလို့နေမှာပေါ့မကြခင်အမြောက်တန်တွေကြားရတော့မှာအရက်သားတွေအားလုံးသူတို့ရွှေ့ပေးမယ်ထင်တယ်ဒိုးတွေကိုပျောက်ကြားတော်လန်ရေးသမားတွေနဲ့စမိမာလဲသူတို့စိုးရင်ဟန်တူတယ်ကျုပ်ဝတ်ထင်တော့အခုလိုကျုပ်တို့အားလုံးကိုမောင်းထုတ်တာဟာလုပ်ပွဲကြီးလို့ထင်တယ်မရေကြပါနဲ့ဒိုးကိုမောင်းထုတ်မှဒိုးဝတ်ထားခဲ့တဲ့ပစ္စည်းတွေကိုသူတို့တူးယူနိုင်မှာပေါ့ဒါကြောင့်ပစ္စည်းပိုင်ရှင်တွေကိုအပျော်ခီးထွက်ခိုင်းတာအပြော်ခီးဆိုပါလားဒီလိုတော်ရမ်းပဲဖွဲရောက်ပြောနေတာတွေကိုဘယ်သူမှမယုံကြတို့တော့တရင်ကစိတ်သက်သာရရနေကြသည်ဒီစခန်းတွင်ရက်အနေငယ်မြကျွန်တော်တို့ရွှင်ရွှင်ပြပြနေနိုင်ခဲ့ကြသည်လူတွေအချင်းချင်းလဲနားလည်မှုအပြေးပြေးချစ်ချစ်ခင်ခင်နေကြသည်ဒီနေရာတွင်စင်ရဲချမ်းသာမျိုးရိုးဂုံသိမ်းခြားနာခြင်းမရှိတော့ပေအလုံးစီရင်ချက်တမျိုးတည်းချခံကြရမည်ကံကြမ္မာဤ
တားကောင်များမဟုတ်လား။သို့သောမိသည့်စီရင်ချက်မျိုးဖြစ်သည်ကိုကမိသူများမသိကြပေ။စနေနေ့ဒီနေ့မှာတာမန်အားဖြင့်အနားယူရမည်နေ့ဖြစ်သည်။သို့သောခရီးစားထွက်မည်ဟုအမိန့်ထွက်လာသည်။မနေ့ညကကျွန်တော်တို့မိသားစု၏တောက်ကြနေညစာဝိုင်းဖြစ်သည်။ထုံးစံအတိုင်းဝိုင်းထိုင်ကြပြီးပေါမုံနှင့်ဝိုင်းမတောက်ခင်ဆူတောင်းကြသည်။ပြီးမှတိတ်ဆိတ်စွာစားတောက်ကြသည်။မိသားစုမျက်နှာစုံကြည့်ထိုင်ကြသည်။နောက်ဆုံးညစာဖြစ်ကြောင်းတမိသားစုလုံးသိနေသည်။ဟိုတွေးဒီတွေးနဲ့ကျွန်တော်တို့တညလုံးအိတ်လိုမပြောခဲ့။အာယုံတက်ချိန်တွင်အားလုံးလမ်းပေါ်ရောက်နေကြပြီ။အားလုံးအသင်းဖြစ်နေကြပြီ။ခုတော့ဟန်ဂေရီရဲများမပါတော့ဂျူးလူကြီးများကကိုအုပ်ဖွဲ့ကိုထိန်းကြရမည်တဲ့လူရန်ကြီးသည်ဝစ်ကြောင်းစီတို့ကြီးတက်ကြရပြန်သည်တမျိုးလုံးကြီးနှင်ဖုတ်ဖုတ်ဖြစ်နေသည်လူတွေကကျွန်တော်တို့ကိုတရုတ်ကံများအသာလှစ်ပြီးကြည့်နေကြသည်မနေ့ကကျွန်တော်တို့မိတ်ဆွေများသည်ယနေ့ကျွန်တော်တို့ပစ္စည်းများကိုခိုးယူမည်သူများဖြစ်နေပြီလားမသိဝတ်ကြောင်းတော်ကြီးသည်ချက်ချင်းဘူရာယုံကြီးနှင့်တူသွားလိမ့်သည်ကြောပေါ်တွင်အထုပ်ကိုစီနှင့်လူတွေမျက်နှာတွင်မျက်ရည်ကိုစီဖြင့်နေရန်မှပန်းဆက်ကူများကိုဆွဲဆုပ်ချထားသည်နေရန်အလုံးဗလာကျင်းနေသည်အဆောင်နှင့်လူအုံများသည့်ဖြင့်အလုံးပြုတ်သိပ်ပြီးအသက်ရှူကျက်နေကြသည်ဒီနေရာတွင်ကျွန်တော်တို့24နာရီနေခဲ့ကြရသည်ပြန်မတွေးခြင်းလောက်အောင်စိတ်ပြက်စရာကောင်းသည့်24နာရီဖြစ်သည်ယောက်ျားတွေကအောက်ထပ်မိန်းမတွေကအပေါ်ထပ်တွင်နေကြသည်ထိုနေ့ကစနေနေ့ဖြစ်သလိုဥပုပ်နေ့လည်းဖြစ်သည်ကျွန်တော်တို့အားလုံးဥပုပ်ယူဖို့ရောက်လာသည့်အလားထိုညအပြင်ထွက်ခွင့်မရကြအားလုံးငြိမ်ကုပ်နေကြသည်နောက်နေ့မနက်တွင်ဘူရာယုံတို့လမ်းလျှောက်သွားကြသည်တရိတ်ဆန်တင်သည်ယထာကြီးအသင်းဆောင်နေသည်ဟန်ဂေရီရဲများကကျွန်တော်တို့ကိုရထားတွေပေါ်မောင်းတင်သည်တရွဲကိုလူ80ဝင်အောင်တင်သည်ပေါမုံနှင့်ရေနှစ်ပုံးသုံးပုံးပေးသည်ပြီးတော့ဗင်းမောက်တန်တိုင်းတွေကိုခိုင်မခိုင်လိုက်စစ်သည်ပြီးတော့ရထားတွေကိုချိတ်ပိတ်လိုက်သည်ကို့လူတွေကိုကိုတာဝန်ယူဖို့တရွဲတယောက်ကြီးကြက်ကြသည်တယောက်လွတ်သွားရင်ကြီးကြက်ရေးမှုကိုပြတ်တက်ကြီးတဲ့ကစတာဘိုနှစ်ယောက်ကပလဖောင်းတွေခေါထုတ်ခေါပြန်ရှောက်ရင်တွဲတွေကိုစစ်ဆေးနေသည်သူတို့နှစ်ယောက်စလုံးပြုံးနေကြသည်အားလုံးချောချောမွေ့မွေ့ဖြစ်နေသည်မဟုတ်လားသူတို့ကစိတ်ဆက်ကြပြီသည်နောက်ဆုံးတွဲမှခရာမှုတ်တန်ကြားရသည်ဆူဆူရှာရှာနဲ့အကြကြီးဆွဲမှုန်နေသည်နောက်ထပ်ကြားရသည်ကတန်လန်းနှင့်ဘိန်းပုတ်တန်များခုမှကျွန်တော်တို့ဤခရီးစတင်ခြင်းဖြစ်လေသည်